ဒီမိုကရေစီစနစ်တင်နေပြစ်မနေမဲ့တဲ့ရမယ်နောက်အနာကရေးမျောတွေးကမအားတို့သမိုင်းမြိုင်စီရဘူးဟောလန်ခိုင်မမဲ့ပေးစုံဟဲ့ဒီယောလုံးအနရီ